미글라바 아비어요 주나역마요 미글라바 그친그양띠인친 몸부마이카이샤 모노마시여 미글라바 살람알리쿰 나마스테 잠시 미에라옹 오수오클레 오수라사이 마이송카 다자니하오 니하오 무교캄장아무가 샬롬 Miglaba, kambanwa, ayosyo. What's up, Miglaba? Misabi chabi la, hey. Miglaba. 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 Sabi-sabi-la. Merry Christmas. Merry Christmas to you all. Ayosidae. Ya ada mana ni ke cium mami cium ke si cium cuma canda cium adu jadi cium si jeju kandanya macam ni ucap dah dia nak beri dia yang si dah Christmas lama dia sinsa sama si wujud aku pihakin pandi beri macam ni sama dia dijawab macam ni yang si dah pihakin kongsi beri macam ni dia เนเน่เลี้ยงเปียจีไหมเนาะเนเน่เลี้ยงเปียจีอ่ะเนเน่เลี้ยงยีจีเดียดเดียวจากเนเน่ก็ยูไซน่าทองไปบ้างเนเน่ละยีจีโลเลยเนาะสุดละโอเค สระจันรุเคเอเคโอเยธนาชุกไลซาลูกขอรับว่าเนาะเคเอเคโอธนาชุกไลซากะจันรุปิดูตั้มต่อเคเอธนาชุกพี่เด้อไอ้ดีไลซามาเป็นจันรุตั้มตาจีรุสีเด้อจันรุเอ็นยูจีตั้มตาเลยสีเม Jono NUG wunjiri si me, jono ye NFD ludo amadu si me, jono ye CDM siawunu engineeru, jono ye kleru, jono ye PDF, jono ye CDM shanglare, jono ye miba biduru, penyataan dua tati penyasin dua nangan go imadan cide luru, kego aku yare luru, eni ama si me. So KIA, AD, Majayang Laiza ma, yang ni dek, cina ruye CDM dui, NLD Ludo Ahmad dui, cina ruye NUG, Wunji dui ka asa, cina ruye Gen Z dui aso, longchong ni. Paduma lepia ni tu baik ku mesibu. Laiza, KIA tanah chow ni, di gokja ye, Mayabada dhumana dharu shide sakhanga Chau mai lawe shima tene Chau mai me shibu tene Dachou jinaru ye CDM maru shide jinaru ye galeru shide niya ne E gokja da su hobe kan dipa kan olu ya re E gokja mayabada dharu bahin sa jana le Ini dia ni ayub yuk sah dah lah, lan olu ya, lan olu ya. Tapi cium kah, di bawah poli boya, tu ya, dia ni tu ya, bahinci ayang udang tu ya,
တချို့ကျွန်တော်တို့255တို့ဘာတို့ကျွန်တော်တို့ရဲ့တမ်ဟောဘောဘလူခေါ်တိုင်း255တို့နိနိ11နိနိ11တွေ့နေရတယ်လမ်းခေါ်ရေဟေးရောက်ပါရေဆိုဟေးတွေ့ရတယ်ဘယ်သူမှလက်ဖြားနဲ့တို့လို့မရဘူးသတ်ပြောမယ်ကျွန်တော်တို့ရဲ့ KAA KAO လွမြောက်နေမယ်ကိုရောက်သွားတယ် NLD လွတ်တော်အမှတ်တွေကျွန်တော်တို့ရဲ့ NUG ဝန်ကြီးတွေ NUG အဖွဲ့ဝင်တွေကျွန်တော်ရဲ့ CDM မှာဖြစ်တဲ့ဆရာမတွေ engineer တွေဆရာဝန်တွေကျောင်းဆရာမတွေအယောက်စီတိုင်းကိုဒီကနေလဲကျွန်တော်ခွန်အားပေးချင်တယ်မင်းတို့ရဲ့ဘဝမင်းတို့ရဲ့အသက်တာကျွန်တော်တို့ကချင် KIA KO တွေရဲ့ထိန်းချုပ် data မှာရှိနေတဲ့ဒီမိတဲ့ဘောမှာမစွန်းစေရအောင်ဒါကျွန်တော်အမှတ်ခံရတယ်ဒါအမှတ်ခံရတယ်ဒီကောင်တွေယောင်လို့တော့မှဒီကုတ်ချာနဲ့မယားပါတာဒူးမနာတာအဖွဲ့တွေယောင်လို့တော့မှမင်းတို့အိတ်ရေမပြတ်စေရအောင်ထပ်ပြောမယ်အခါတင်းပြောမယ် CDM တွေ KAA လွမြောက်နေမင်းကိုရောက်သွားတယ်ကျွန်တော်ရဲ့ NLD လွတ်တော်အမတ်တွေ NUG ကဝန်ကြီးတွေအဲကျွန်တော်တို့ရဲ့အကြောင်းဆရာမတွေဆရာဝန်တွေ engineer တွေကျွန်တော်တို့ရဲ့ Gen Z ကလေးတွေကအစအယောင်စီတိုင်းကိုအမခံနေကွာမင်းတို့မင်းတို့ကိုလက်ဖြားနဲ့တို့ဖို့နေနေတဲ့တိုင်မင်းတို့အိတ်ရေးတော့မပြတ်စေရဘူးဂုတ်ကြားကြောင့်အိတ်ရေးတော့မပြတ်စေရဘူးဒါကျွန်တော်မင်းကဘာကောင်လဲမင်းဆရာရှိဘာမှမဟုတ်ကျွန်တော်ရိုးရိုးတာမှအညာတရကျွန်တော်ယွာကဖုန်ကြီးပဲဒါမဲ့ကျွန်တော်ကချင်တူအနေနဲ့ကချင်တယောက်အနေနဲ့အမခံနေအဲ့ဒါကျွန်တော်ကချင်ဖြစ်တဲ့အတွက်ကြောင့်ကျွန်တော်ကချင်တွေရဲ့မတခုရှိတယ်ကိုအိမ်မှာလာတဲ့ဧည့်သည်ကိုရဲ့ဧည့်သည်ကိုဘယ်သူမှထိပိုက်ခွင့်မရှိဘူးအင်းရှင်မတေမချင်းအင်းရှင်ရှိနေတဲ့တည်းကိုရဲ့အင်းကိုလာမိခိုးတဲ့ဧည့်သည်ကိုမျက်နာကြည့်ပြီးမှဝန်လာတဲ့ဧည့်သည်ကိုဘယ်သူမှလက်ဖျားနဲ့တို့ပိုက်ခွင့်မရှိဘူးအဲ့ဒါကျွန်တော်တို့ကချင်တွေရဲ့အယူရတစ်ခုဖြစ်တယ်။ဆိုတော့ဒါခွန်အားပေးတာပေါ့နော်။တိတ်ပြေးမကြောက်ပါနဲ့။လုံးဝခေါင်းထဲနဲ့ထုတ်လိုက်ပါ။အဲအောင်ကျွန်တော်တို့ NUG တွေ CR page တွေ NLD လွတ်တော်အမတ်တွေ CDM ဆရာဝန် engineer ကျောင်းဆရာတွေရှိသည်မကျွန်တော်တို့ KIO KIA ကချင်ထိချုပ် data မှာအရှိနေတဲ့ကျွန်တော်တို့ရဲ့ဗမာကျွန်တော်တို့ဗမာညီကိုတွေကျွန်တော်တို့ရဲ့NLD လွတ်တော်အမတ်တွေကျွန်တော်တို့ NUG လွတ်တော်အမတ်တွေ CR page အဖွဲ့ဝင်တွေကျွန်တော်တို့ဆရာဝန် engineer ကျောင်းသားအကုန်လုံးလုံးဝခေါင်းထဲနဲ့ထုတ်လိုက်ပါတင်းတို့ကိုငါတို့ကချင်လူမျိုးတွေမတေမချေငါတို့ကချင်လူမျိုးတွေကိုအရင်မတတ်မချေမင်းတို့ NLD လွတ်တော်အမတ် CR page NUG CDM အကုန်လုံးဘုသူ့ကမှလက်ဖြန်းနေအောင်တို့ပဲခွင့်မရှိဘူးဒါကျွန်တော်ကချင်တယောက်အနေနဲ့那今朝路个亲路庙里嘛，西的西的苦苦表表了撇的，后边接触的呢，那了，今朝，那今朝空阿背了不喏，空阿背了后边，说了的切表，今朝路，阿苦个，今朝路带头比大的都苦了嘛，今朝路比对嘛，今朝路的国家呢，是苏亚呢。တိုင်ပြင်ပြီးမှရှိကတ်ချင်တဲ့ NGO တွေရှိတယ် INGO တွေရှိတယ်သူတို့ကျွန်တော်တို့ဘွဲကွက်လုပ်ရမယ်ဒီ NGO တွေ INGO တွေကျွန်တော်တို့ပြည်သူတွေကဖိအားပေးကိုပေးရမယ်ဒီဂုတ်ချာနဲ့လက်သွဲပြီးအလုပ်လုပ်ချင်တဲ့လိုင်းစင်ရှောင်းနေတဲ့ဂုတ်ချာတက်ဆိုးရှေအောင်ပတ်စံရှာပေးနေတဲ့ NGO တွေ INGO တွေ NGO တွေ INGO တွေအဲ UN လက်အောက်ခံကအစပဲအကုန်လုံးပဲဂုတ်ချားကိုပတ်စံရှာပေးနေတယ်ဒီခေါင်းတွေကိုကျွန်တော်တို့တိုက်သူပြည်သားတွေဘွဲကွက်လုတ်ကိုလောက်အောင်သူတို့ကိုပါကျွန်တော်တို့ကဘောက်ချာဆုတ်ဖို့ဒီ NGO တွေ INGO တွေ UN အောက်ကနေအလုံးလုံးနေတဲ့ NGO အဖွဲ့တွေကအစ
အကုန်လုံးကိုကျွန်တော်တို့က ICRC ကအစကျွန်တော်တို့ကဗောက်ချာဆုတ်ဖို့ကျွန်တော်တို့ကမှတ်ထားရမယ်သူတို့ကိုနောက်တစ်ချိန်မှာကျွန်တော်တို့ဗမာလူမျိုးကျွန်တော်တို့မြန်မာလူမျိုးကအဲ့ဒီအောက်မှာစစ်မှုထားနေဆိုရင်သူတို့ကျွန်တော်တို့ရဲ့အတိုင်းဝဲနဲ့ကျွန်တော်တို့ကဖေးကိုဖေးထုတ်မယ်ဆွေစင်မျိုးဆက်ကောင်းဖော်လို့မရဒီဒီ NGO တွေ INGO တွေမအလုပ်လုပ်နေလို့ကျွန်တော်တို့ကဖေးထုတ်ရမယ်ဖေးထုတ်ရမယ်နောက်တစ်ချက်ကကျွန်တော်တော့ဘယ်သူမျက်နှာမှကြည့်မှမဟုတ်ကြောက်လည်းမကြောက်ဆိုတော့ကျွန်တော် PPSD လို့ခေါ်တယ် NCA လည်းမထိုးထားတဲ့အဖွဲ့တွေကိုကျွန်တော်တို့အခုဂျပန် Nippon Foundation ကနေ The Same Through တီယုတ်နဲ့ချိန်ပြီးမှဒီစစ်ကောင်စီနဲ့တွေ့ဆုံဖို့တီယုတ်ကရေးရေးလေးလေးဖြစ်အားပေးတယ်အဲ့တော့ကျွန်တော်တို့ NCA လည်းမထိုးထားတဲ့အဖွဲ့တွေတော့ငကောင်း NCA လည်းမမထိုးတဲ့အဖွဲ့တွေတော့ငကောင်းတီယုတ်နဲ့တဘောတူပြီးမှတီယုတ်စကားနားထောင်ပြီးမှဒီဂုတ်ချာနဲ့နင်တို့စီစံညီနိုင်ဆွေးနွေးမယ်ဆိုရင်မင်းတို့NCA ပဲထူးထူး NCA ပဲမထူးထူး TNLA ပဲဖြစ်ဖြစ် UWSA ပဲဖြစ်ဖြစ် SSPP ပဲဖြစ်ဖြစ်ဘယ်သူပဲဖြစ်ဖြစ်ကွာရှိရှိပြောရရင်ကျွန်တော်ပြည်သူရန်သူပဲမင်းတို့အာနာဆိုတာပြည်သူထံကဆင်းသက်လာတယ်ပြည်သူမရှိပဲမင်းတို့လက်နဲ့ကြိုက်တွေတောင်ပိုင်းပဲဖြစ်ဖြစ်မြောက်ပိုင်းပဲဖြစ်ဖြစ် NCA ထိုးတဲ့လူတွေပဲဖြစ်ဖြစ်မထိုးတဲ့လူတွေပဲဖြစ်ဖြစ်တိုင်းတူပြည်သားတွေမပါပဲနဲ့မင်းတို့ဘလောက်ကြာကြာရက်တည်နိုင်မလဲဆိုတော့ကျွန်တော်စောင့်ကြည့်ချင်တယ်ဒီကဘာမှာလက်နဲ့ကြိုက်ပဲဖြစ်ဖြစ်အဖွဲ့အစည်းပဲဖြစ်ဖြစ်တိုင်းတူပြည်သားတွေမထောက်ခံရင်ဒီကောင်တွေခွဲဆွဲရမယ်အာ sorry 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 မြောင်းကြပဲဘာသာရေးပဲဖြစ်ဖြစ်ကွာခရီးယံဖုန်ကြီးပဲဖြစ်ဖြစ်ဗုဒ္ဓဘာသာဖုန်ကြီးပဲဖြစ်မြဲမွတ်စလင်ဘလီရှားပဲဖြစ်ဖြစ်ပီတူပီတာတွေလက်မခံတော့ဆိုဒီကောင်မြောင်းချရောက်ပြီပဲအစိုးရပဲဖြစ်နဲ့ NLD ပဲဖြစ်ဖြစ်မြဲ UWSA ပဲဖြစ်ဖြစ်ကွာမင်းလက်နဲ့မြဲမင်းနျူကလီးယားပဲရှိရှိဘာပဲရှိရှိလူအတိုင်းအဝိုင်းရဲ့အပင်ဖက်ကိုရောက်သွားတယ်ဆိုတာတကယ်ကိုတနာရှိရပဲဆိုတော့အဲမြောက်ပိုင်းအဖွဲ့တွေမှာလည်းတရုတ်ကဖြားအရန်ပေးတယ်အဲအောင်ကျွန်တော်တို့နိုင်ငံတကာမှာတရုတ်ကိုတစ်ချက်လောက်ကျွန်တော်တို့ကဝိုင်းပြီးမှလုပ်ရအောင်တရုတ်ကဖြားအရန်ပေးတယ်လက်နက်ကြိုက်တွေကိုစစ်ကောင်စီနဲ့ညှိနှိုင်းဆွေးနွေးဖို့ဖွဲ့စည်းပုံတော်2008မဟုတ်ပဲနဲ့2008ထက်နည်းနည်းလေးပိုကောင်းတာပေါ့နော်ပြောချင်တာဟိုတိုင်းသားတွေလက်ခံနိုင်မယ်ဖစ်တိုင်းသားတွေကိုပဲအုပ်ချုပ်ခွင့်ပေးနိုင်မယ်တိုင်းသားတွေကျေနပ်နိုင်မယ်ဖွဲ့စည်းပုံကိုသူတို့ကဆွဲဖို့တဲ့ကုတ်ချအဖွဲ့ကစဉ်းစားထားတယ်။အောက်ပြီးအောက်ရွာကျွန်တော်တို့ဗမာပြည်နယ်မှာရှိတဲ့ကျွန်တော်တို့ဗမာလူထုကြတော့ကုတ်ချကသူကကင်အောင်မှာ NLD ကိုအမြင့်ဖြုတ်မှာလုံးဝ NLD ကိုပြန်ပေါ်လို့မရအောင်သူတို့ကဘင်းမှာဆိုတော့ဗမာတွေကခံမစဲသူတို့ဗမာပြည်ဖြစ်ချင်တယ်လို့ဖြစ်ဗမာတွေခွေးတွေဝက်တွေပဲတည်စစ်အာဏာရှင်မှာပဲနေနေငါတို့ကချင်တွေငါတို့ရှာနေငါတို့ပလောင်တွေလွင့်ပြီးရောဆိုတဲ့စိတ်တတော့ကျွန်တော်တော့မကြိုက်ဘူးလက်မခံနိုင်ဘူးဆိုတော့အဲတကယ်လို့များပေါ့နော်ကျွန်တော်ဆွေးနွေးတယ်လို့ပြောတာမဟုတ်ပါဘူး TNLA တော့ဘုချုတာဘုံကျော်တော့အုပ်စုတွေအဲကျွန်တော်တော့ကြောင်းရင်လိုက်တော့ UWSA အဖွဲ့တွေအဲဆိုရင်တော့နာမည်ထည့်ပြောလိုက်တော့တကယ်လို့များတရုတ်ရဲ့စကားကိုနင်တို့နားထောင်ဖို့ရှိတယ်ဆိုရင်ငါတို့တိုက်တူပီတာတွေရဲ့မျက်နှာကိုတစ်ချက်ကြည့်ပေးပါငါတို့တိုက်တူပီတာမောင်မရှိရောလုံးဝလက်မခံဘူးဒီနေရာမှာတော့ကျွန်တော်ကိုယ့်ရဲ့လူမျိုးဖြစ်လို့ကျွန်တော်ချီးကျူးတာမဟုတ်ဘူး KA ကိုလေးစားတယ်အလေးပြုတယ်အချင်းချင်းပြောပြမယ်ညင်းနဲ့လုံးဝလက်မခံဘူးဒါတော့ဒီတကွတော့ဒါကိုယ့်ရဲ့လူမျိုးဖြစ်လို့ကိုယ့်ရဲ့တတ်မတော်ဖြစ်လို့ကိုကချီးကျူးတာမဟုတ်ဘူးနဲ့တကယ်ကိုလေးစားတယ်ခဲအေကိုဒီတကွဲမှာကျွန်တော်အကြီးအကျယ်လေးစားတယ်အဲတေယုတ်မျက်နှာလည်းမကြည့်ဘူးချန်တေယုတ်နေစတစ်ချောင်းချန်စီယိုတန်ဆူကျူဘလောင်းပဲကာကာဆန်မယောင်းပေးဘူးစီမယောင်းပေးဘူးဘာမှမယောင်းပေးအကုန်လုံးသူတို့ကဝိုင်းပြီးမှတေယုတ်ကဖြက်လေဖြက်လုတ်ကူတာတော့မှပြီးသူမျက်နှာကြည့်ပြီးမှကျွန်တော်တို့ဗမာပြီးသူနဲ့အတူတူရက်တီပေးတဲ့ခဲအေကိုကျေးဇူးလေးတင်တယ်လေးစားတယ်အဲသူနည်းကောင်းပန်းဒုတိယအနေနဲ့အေးအေးကိုလည်းကျေးဇူးတင်တယ်ဒါတကယ်ကျွန်တော်ပြောတာနော်
ဒုတိယအနေနဲ့ကျွန်တော်တို့ဗမာပြည်သူနဲ့တရားတည်ရည်တည်ပေးတဲ့ KIA ကိုလေးစားတယ်ကျေးဇူးတင်တယ်ဒုတိယအနေနဲ့ AA ကို AA ကိုကျွန်တော်ကျေးဇူးတင်တယ်ဆိုတော့ကျွန်내အဖွဲ့တော့ကျွန်တော်နည်းနည်းထီလွယ်ရှာလွယ်ကွာမပြောတာကောင်းတယ်ကိုနဲ့မဆိုင်ဘူးလေနော်ဟုတ်ပြီရနေရှိပြတယ်ဆိုတော့ကျွန်တော်တို့အခုတိယုတ်ကရေးရေးလေးလေးအလုပ်လုပ်နေတယ်တိယုတ်ကရေးရေးလေးလေးအလုပ်လုပ်နေတယ်တိယုတ်ကရေးရေးလေးလေးအလုပ်လုပ်နေတယ်အဲကြောင့်တိယုတ်စကားနားထောင်ဖို့ယုံလို့တော့မှနားမယုံစေချင်ဘူး UWSA တော့ငကောင်းကျွန်တော်တို့ TNLA တော့ငကောင်းကျွန်တော်တို့ရှမ်းလက်နဲ့ကဲတက်မတော်တော့ငကောင်းကျွန်တော်တို့ရှမ်းလူငယ်တွေကျွန်တော်တို့ဝလူငယ်တွေကျွန်တော်တို့ပလောင်လူငယ်တွေကဒီကုတ်ချားကိုလုံးဝလက်မခံဘူးမင်းတို့လက်နဲ့ကြိုက်တွေလက်ခံလဲငါတို့ဝလူမျိုးတွေငါတို့ဝလူငယ်တွေငါတို့ပလောင်လူငယ်တွေငါတို့ရှမ်းလူငယ်တွေလက်မခံဘူးနော်ဒါကျွန်တော်တကယ်ကျွန်တော်ပြောရည်တယ်ဒါလက်မခံဘူးကျွန်တော်တို့ဘယ်သူမှလက်မခံဘူးလက်မခံလက်မခံဆရာဒါတကယ်ပြောတာလက်မခံဘူးအော်ဟုတ်ပါဟုတ်ပါပါဇက်ထင်းပါပေါ့ယူချမ်းကိုမေ့တော့ပဲကြောက်ညင်လိုက်ပဲဆွဲနေတယ်ဟုတ်ပြီဟုတ်ပြီကျွန်တော် UWS နဲ့ပတ်သက်တော့ CUC ချုပ်ကကျွန်တော်ကချင်းပေါ့နော်ကျွန်တော်ဥဆောင်ပါပြီပေါ့နော်ဆိုတော့အဲ့ခေတ္တကဆိုနည်းနည်းအလန်းဝေးတော့ကျွန်တော်နဲ့အဆက်ပြတ်သွားဆိုတော့အခုကျွန်တော်တို့ဒွေသားတွေပါလာမလို့ဒီမှာတနင်္သာရီတိုင်းဒွေသားတွေတနင်္သာရီတိုင်းဒွေသားတွေပါလာဒွေသားတွေမင်းတို့ဒွေမှာ TNA ဆိုပြီးဒွေအမျိုးသားတတ်မတော်ငင်းချမ်းရဲ့အဖွဲ့ဆိုပြီးသူတို့တွေဖွဲ့နေနော်မင်းတို့ဒွေဖက်မှာဒွေဖက်မှာ TNA ဆိုပြီးမှဒွေအမျိုးသားတတ်မတော်တဲ့သူတို့ကဂုတ်ချားကိုစာတင်ပြီးမှသူတို့ကိုဂုတ်ချားဒီမင်းအွန်လိုင်းကညွန်ချချက်ပေးပြီးမှတတ်မတော်ရဲ့လုတ်ထုံလုတ်နီးနဲ့အညီသူတို့ကလက်နဲ့ကန်အဖွဲ့ဖွဲ့မယ်သူတို့ကကျွန်တော်တို့ရဲ့ PDF တွေကျွန်တော်တို့ရဲ့ NLD တွေကျွန်တော်တို့ရဲ့ CRP ကျွန်တော်တို့ NUG ကျွန်တော်တို့ຫນွေဥတော်လာရေးကိုရိုက်ချိုးဖို့အတွက်ကျွန်တော်တို့ပြည်သူ့ຫນွေဥတော်လာရေးကိုဖျက်လူဖျက်စီးလို့ဖို့အတွက်ဥကျော်နိုင်ကဥဆောင်နေတယ်နော်သူကဥကျော်နိုင်တို့အုပ်စုတွေဥကျော်နိုင်တို့အုပ်စုကဥဆောင်ပြီးမှလုပ်နေတယ်ဆိုတော့သူတို့ကအမ303မူဆန်လမ်းမကြီးလောက20ရပ်ကွက်ရွှေပြည်သာမြို့နယ်ရန်ကုန်တိုင်းဒေသကြီးမှာလဲသူတို့ကရုံချုံရှိတယ်အဲသူတို့တွေကလူငယ်တွေကိုလက်နဲ့တတ်ဆင်ပေးမယ်ပြီးမှတတ်မတော်ကိုထောက်ခံမယ်ပြီးမှကျွန်တော်ຫນွေဥတော်လာရဲ့ကိုရိုက်ချိုးဖို့ရအတွက်ဥကျော်နိုင်တို့တုကူတူတူကူတူဒုတိယဘူမူကြီးတော်မှဆွဲခန့်ထားပြီးမှညိနိုင်ကုကေရေမူလုပ်ပြီးမှလုပ်နေတယ်ဆိုတော့အဲ့ဒါသူတို့ဖွဲ့နေတာကြာပြီးနိုဝင်ဘာလ15ရက်လောက်ကတည်းကနေသူတို့ကနေပြည်တော်ကိုစာလန်းထည့်ထားတယ်ဆိုတော့ဒီစာသူတို့နေပြည်တော်ကိုလမ်းပို့ထားတဲ့စာကသူတို့ဘူချုပ်မူကြီးမြင့်အောင်လည်းကိုတတ်မတော်ရဲ့ဘူချုပ်မူကြီးမြင့်အောင်လည်းရဲ့လမ်းညွှန်ချက်နဲ့အညီသူတို့ကTNA လို့ခေါ်တဲ့ဒွေအမျိုးသားတတ်မတော်လို့ခေါ်အဲ့ဒါကျောတော့လောကားမှာရန်ကုန်မှာလည်းဖွင့်ပြီးမှသူတို့ကနေပြည်တော်ကိုသူတို့စာလန်းထည့်ထားတယ်သူတို့တွေကဆလမင်းဆောင်မကနိုင်နိတိငါငါတိငါဦးကျော်နိုင်နော်မကကနိုင်နော်ဆိုတော့သူတို့တွေကဒီလူငယ်တွေကိုစီလုံးပြီးမှလက်နဲ့တတ်ဆင်ပေးဖို့တတ်မတော်ကနဲ့သူတို့ကိုအတိအမှတ်ပြုတ်ဖို့နိုဝင်ဘာလ15လောက်ကတည်းကနဲ့သူတို့ကနေပြည်တော်ကိုသူတို့ကဆာလန်ထည့်တယ်တတ်မတော်ကိုဆိုတော့ကျွန်တော်လွန်ခဲ့တဲ့တပတ်လောက်ကမှကျွန်တော်ကဒီစာကိုနေပြည်တော်စစ်ဦးစီးချုပ်ယုံကနဲ့နေပြည်တော်စစ်ဦးစီးချုပ်ယုံကနဲ့ကျွန်တော်ရဲ့တကယ်ချင်းsorry မာပြီတော်ပြီဝေးတော်ရမယ်ဟာလေ
sorry တိတော်ရဲမချူပါဘူးမင်းတို့နေပြီးတော့စီဦးစီချူရုံးမှာငါတို့လူတွေတက်တက်ပဲဥစားတော့နေပြီးတော့စီဦးစီချူရုံးကနေကျွန်တော်အဲ့ဒီစာကိုလွန်ခဲ့တဲ့တပတ်ကနေရထားတယ်လွန်ခဲ့တဲ့တပတ်ကနေသူတို့နူဘာ15ရက်နေ့မှာထည့်ထားတဲ့စာကိုကျွန်တော်ကလွန်ခဲ့တဲ့တပတ်လောက်နေရတယ်ဆိုတော့ကျွန်တော်ပြောတိလားမပြောတိလားကျွန်တော်ဆောင်နေနေဒီကောင်တွေတကယ်အလုံးလုံးလာတာကိုတွေ့တယ်စစ်သားစုဆောင်လာတွေတမ်းတော်သူတို့ကို confirm လုပ်ပေးလာတာကိုတွေ့တဲ့အတွက်ကြောင့်ဒါကျွန်တော်တည်ထားတဲ့အရာမပြောတိုက်သူပြည်သားတွေမချပြမဖြစ်ဘူးထင်တယ်ဆိုပြီးကျွန်တော်စပြောတာဖြစ်တယ်ဆိုတော့သူတို့ကဥချုံနိုင်ဦးတဲ့သူရမပုန်တင်တာမြင်ရတော့သူ့အဖေကဥချစ်ခင်နော်ဥချုံနိုင်ဦးတဲ့သူ့အဖေကဥချစ်ခင်ဆလေးမင်းဆောင်မမကနိုင်ဆိုတော့သူကညနေကုကေရမူနော်ညနေကုကေရမူနော် TNA ကဆိုတော့သူတို့ကရန်ကုန်လောကမှာရှိမယ်လောကမှာမူဆလမကြီးလောက20ရက်ကွယ်ရှိပြီတာမူဆလမကြီးလောက20ရက်ကွယ်ရှိပြီတာမြို့နေလူတွေပါလားရန်ကုန်တိုင်းရှိပြီတာမြို့နေလူတွေပါလားစီစီပေါ်နော်ဟုတ်မဟုတ်ပေါ်နော်အဲမှာတော့303တဲ့ဒါကျွန်တော်ပြောမှရမယ်မပြောလို့မဖြစ်ဘူးဒါကျွန်တော်တို့ຫນွေဥတော်လာရေးကိုအနောက်အရှက်ပေးလာတယ်ຫນွေဥတော်လာရေးလုံးပါပါမှုကိုလုတ်ဆောင်လာတယ်ဆိုရင်ဗမာမမဟုတ်ဘူးအဲကချင်ပဲဖြစ်ဖြစ်ကြိုက်တဲ့လူအကုန်လုံးကိုကျွန်တော်ဖော်မှာဖော်မှာပဲဘာဖြစ်လို့လဲဆိုရင်ကျွန်တော်က NLD lobby လည်းမဟုတ်ဘူး KLA lobby လည်းမဟုတ်ဘူးဘဒု lobby မှမဟုတ်ဘူးຫນွေဥတော်လန်ရဲမှာမခံနိုင်လို့ကျွန်တော်တို့ပြည်သူတွေကိုဒီလိုတပ်ဖြတ်နေတာလက်မခံနိုင်လို့ခရီးယံဖုန်ကြီးတယောက်ဖြစ်ပေမဲ့ကျွန်တော်ဝန်လာတာဖြစ်တယ်ခရီးယံလောကနဲ့ကျွန်တော်ကိုအတိအမှတ်ပြုတ်ချင်ပြုတ်မပြုတ်ချင်နဲ့ကျွန်တော်ကိုဆရာခေါ်မခေါ်ခေါ်ခရီးယံတွေကျွန်တော်ကိုဆွန်းလောင်းလောင်းမလောင်းလောင်းကျွန်တော်ဂယုမဆိုင်ဘူးနုတ်ဂယုပဲဒီလိုမျိုးလူတက်နေတာဒီလိုမျိုးနစ်ဆက်နေတာဒီလိုမျိုးလုံနေတဲ့ဟာကိုလုံးဝလက်မခံနိုင်ဘူးလုံးဝလက်မခံနိုင်ဘူးငါ့ကိုခရီးရလောကနဲ့တင်းနုဆရာဖုန်ကြီးရနေနဲ့မတမန့်လဲနေပစေတော့ဒီလိုမျိုးလူတက်နေတဲ့အရာမတရားတဲ့အတ္တမအမှုကိုတော့ကျွန်တော်တော့လက်မခံနိုင်ဘူးလက်မခံနိုင်လို့ကျွန်တော်ဝန်လာတယ်ဘယ်သူပဲကျွန်တော်ကိုဖုန်ကြီးမတမန့်ကျွန်တော်ကနုတ်ကယူပဲနောက်ကြည့်ပဲတဝေကတဝေကတရမဒီဦးကျွန်တော်လဲဆိုတော့ကိုယ့်အကိုစုံစမ်းပေါ့နော်ပြန်ရစ်ပြီးနားထောင်ပေါ့သူတို့လူရဲ့တော့တိတ်တော့မများသေးဘူးဒါပေမဲ့အခုတော့ဘယ်လောက်ရှိလာပလဲမသိဘူးဆိုတော့ဒါတစ်ချက်တော့ကိုယ့်အကူပြန်စုံစမ်းယူပါနော်ကျွန်တော်တို့ဒါပြည်သူတွေကိုကျွန်တော်တို့ຫນွေဥတော်လန်ရေးကိုအနောက်ရှက်ပေးလာတော့ကျွန်တော်တော့မရှောင်ဘူးမင်း NUG လည်းရှောင်မှာမဟုတ်ဘူးကချင်လည်းရှောင်မှာမဟုတ်ဘူးဘယ်သူပဲဖြစ်ဖြစ်ပေါ်မှာပဲလူစရာTikTok ကယူတော့မဆိုင်ဘူးလုံးဝလက်မခံဘူးຫນွေဥတော်လန်ရေးကိုလုံးဝအဲ့လိုမျိုးနောက်ရှက်ဖြတ်စည်းလာလုံးဝလက်မခံဘူးဆိုတော့ကျွန်တော်တို့လက်နဲ့ရနေတဲ့နီလန်းပေါ့နော်လက်နဲ့ရနေတဲ့နီလန်းကအခုကျွန်တော်ပြောသလိုပဲဒဝေသားတွေဒဝေသားတွေ TNA တဲ့ဒဝေအမျိုးသားတတ်မတော်ရင်းချမ်းရဲ့အဖွဲ့ဌာနချုပ်ဒါဒဝေတင်တဲ့ဒီကောင်သူကယူထားရထူတော့ဒုတိယဘူမူကြီးတဲ့သူနာမည်ကဦးကျော်နိုင်ဦးတဲ့သူအဖေနာမည်ကဦးချစ်ခင်တဲ့နော်ဆိုတော့ထားလိုက်တော့ဒါဆိုတော့ကျွန်တော်တို့လက်နဲ့ရနိုင်မဲ့ဟာပေါ့နော်ကျွန်တော်တို့လက်နဲ့ကိုပတ်စံပေးဆံမလို့ပဲရနိုင်တဲ့ဟာအများကြီးရှိတယ်အများကြီးရှိတယ်အဲ့ဒါဘာလဲဆိုတော့အ
ခုတိမပူနေကျွန်တော်တို့နေပြီးတော့စီဦးစီချူယုံမာတိကျွန်တော်တို့ရဲ့လူတွေရှိတယ်အခုသူတို့ရဲ့ဘူမူကြီးတွေအရှင်ထက်ကျွန်တော်တို့ရဲ့ပြည်သူဘက်တော်သားတွေရှိတယ်မင်းသူတို့စစ်ထောက်လမ်းရဲ့ခင်ညွတ်လောက်ပဲထိလို့ရတာမဟုတ်ကျွန်တော်တို့ကထိထားပြီးသားကျွန်တော်တို့ရဲ့လူလည်းအများကြီးပဲအတိအကျဖုန်းနံပါတ်လားမပုံတင်လားအိမ်နံပါတ်လားဓာတ်ပုံအတိအကျကျွန်တော်နေပြီးတော့စီဦးစီချူယုံကကျွန်တော်ရထားတယ်အကုန်လုံးပဲအဲ့လိုမျိုးဒီလောက်အရေးကြီးတဲ့ဟာကိုနေပြီးတော့မှကျွန်တော်တို့ရဲ့လူမရှိရင်ဂုတ်ချရဲ့အနာမှာကျွန်တော်တို့ရဲ့လူမရှိဘဲနဲ့ကျွန်တော်တို့မရနိုင်ဘူးဒီစာဂုတ်ချကိုတန်ပူတာဆိုတော့နေပြီးတော့စီဦးစီချုပ်ယုံကိုတန်ပူတဲ့စာတယ်ဆိုတော့နေပြီးတော့ဌာနချုပ်မှာကျွန်တော်တို့ရဲ့လူတွေလည်းရှိတယ်မပူတဲ့ဆိုတော့ကျွန်တော်တို့လက်နဲ့ရနိုင်မယ့်နီလန်အခုသူတို့ပြူစောထီးတွေတင်တန်းပေးနေတယ်အဲ့ဒီကျွန်တော်တို့ TNA တွေတင်တန်းပေးနေတယ်အဲ့သူတို့တွေစစ်တပ်ကတင်တန်းပေးနေတယ်ဆိုတော့အဲ့မှာတချို့ကျွန်တော်တို့ရဲ့နည်းနည်း smart ဖြစ်တာပေါ့နော်တော်တော်လေးကို bright ဥကောင်းနေကျွန်တော်တို့ရဲ့ကလေးတွေကအဲ့ဒီပြူစောထီးတွေမှာတင်တန်းတော့တက်နေပြီဆိုတော့အဲ့ကြောင့်ကျွန်တော်ခွန်အားပေးချင်တယ်ကျွန်တော်တို့အောက်ပြည်အောက်ရွာကျွန်တော်ဗမာညီကိုတွေကျွန်တော်ရောက်ဖမျိုးတွေကျွန်တော်တို့ဗမာလူငယ်တွေကျွန်တော်တို့အဲ့ဒီပြူစောထီးတို့ကြံ့ခံဖွံ့ဖြိုးရေးတို့အခုဒီအဲသူတို့အမျိုးဘာသာတာတနာလို့ခေါ်တယ်ဒီအမျိုးဘာသာတာတနာကာကွယ်ရေးစစ်တင်တန်းပေးနေစီးရင်သွားတွေးပြီးမှစစ်တင်တန်းသွားတက်ကွာစစ်တင်တန်းသွားတက်ကွာသူတို့အခုစစ်တပ်ကအဲ့ဒီရဲရကာကွယ်ရေးဆိုပြီးအမျိုးဘာသာတာတနာလို့ခေါ်တဲ့အရာကိုသူတို့ကစစ်တင်တန်းပေးနေတယ်တနတ်ထုတ်ပေးနေတယ်ဆိုတော့တချို့ကျွန်တော်တို့ပြူစောထီးမှာအထိကျွန်တော်တို့ရဲ့လူတွေကတချို့ကတနတ်လူချင်လို့ဝင်နေပြီအခုကြံ့ခိုင်ဖွံ့ဖြိုးရေးမှာလည်းကျွန်တော်တို့လူရှိတယ်တချို့ကြံ့ခိုင်ဖွံ့ဖြိုးရေးကနေတနတ်ထုတ်ပေးတဲ့အဖွဲ့ထဲမှာလည်းကျွန်တော်ရဲ့လူတွေတနတ်ရဖို့အတွက်တွားယူနေပြီတနတ်ရဖို့အရေးကြီးတယ်ကွာတည်တယ်မလားတနတ်ရဖို့အရေးကြီးတယ်ကွာတနတ်ရပြီဆိုရင်မင်းလုတ်ချင်တယ်လို့လုတ်လို့ရပြီအဲ့တော့သူပြူစောထီးတင်တန်းပဲခေါ်ခေါ်အမျိုးပါတာတာတနာကာကွယ်ရေးတင်တန်းပဲခေါ်ခေါ်မင်းတို့တက်ကြပတ်တက်ကြပြီးတနတ်ထုတ်ပေးတာရအောင်ယူသူတို့တနတ်ထုတ်ပေးတာရအောင်ယူတနတ်ထုတ်ပေးနေတယ်အခုပြူစောထီးတို့ကျွန်တော်အမျိုးပါတာတာတနာတို့ရှိသည်မြအဲရှိသည်မြကြံ့ခိုင်ဖွံ့ဖြိုးရေးလားအခုရှိသည်မြသူတို့တင်တန်းပေးတယ်တနတ်ထုတ်ပေးနေတယ်ဆိုတော့အမကျွန်တော်တို့တင်တန်းစီရင်တွေးတင်တန်းတက်တချို့တွေယူနေပြီယူနေပြီပြေးဖို့လုပ်နေပြီပြေးတော့ပြင်းမောင်ကိုပြန်ပြစ်လို့ရတယ်အတိတ်ကတော့ကိုယ့်လက်ပေါ်မှာတနတ်ရောက်လာဖို့ပဲကိုယ့်လက်ပေါ်မှာတနတ်ရောက်လာဖို့ပဲပတ်စံတပြားမပေးဆရာမလို့ပတ်စံတပြားမပေးဆရာမလို့တနတ်ရှိတဲ့လူတယောက်ဘယ်သူမှဘာမှလုပ်လို့မရဘူးဥမာအမေရိကန်နိုင်ငံဆိုပါတော့အမေရိကန်နိုင်ငံကိုအမေရိကန်စစ်တပ်ကကမ္ဘာပေါ်မှာအင်အားအကြီးဆုံးစစ်တပ်အမေရိကန်စစ်တပ်ကိုတရုတ်နဲ့ရုရှားပေါင်းတိုင်တော့မနိုင်ဘူးထပ်ပြောမယ်အမေရိကန်စစ်တပ်ကိုတရုတ်နဲ့ရုရှားနိုင်ငံပေါင်းပြီးတိုင်တော့မနိုင်ဘူးတရုတ်လောက်ကတော့စီးနှင်းမထည့်ဘူးတရုတ်နဲ့ရုရှားပေါင်းပြီးတိုင်တော့အမေရိကန်ကိုလုံးဝမနိုင်နိုင်ဘူးအမေရိကန်စစ်တပ်ကအနေဆုံးနိနေချီစစ်ပွဲစင်နွဲဖွားတဲ့ရခလည်းရှိတယ်လက်နဲ့လည်းရှိတယ်ကြီးစံလည်းရှိတယ်တရုတ်အစိုးရကကဘာပတ်ပြီးတိုက်ပွဲစင်နေဖို့မဖြစ်နိုင်ဘူးလုံးဝမဖြစ်နိုင်ဘူးတရုတ်စစ်တပ်ကသူ့နိုင်ငံနဲ့ဝေးတဲ့နေရာကိုစစ်တိုက်ဖို့မဖြစ်နိုင်ဘူးရုရှားလည်းမဖြစ်နိုင်ဘူးဆိုတော့အဲ့လောက် in agree တဲ့ American စစ်တပ်တော်မှာ American မှာအမေရိကန်စစ်တပ်ကအာဏာသိမ်းလို့မရဘူးအမေရိကန်မှာ USA မှာ USA Army ကလုံးဝအာဏာသိမ်းလို့မရဘူးဘယ်တော့မှသိမ်းလို့မရဘူးအခါတသိမ်းပြောမယ်ထပ်ပြောမယ်အမေရိကန်စစ်တပ်ကဘယ်တော့မှအမေရိကန်ကိုလက်နက်နဲ့အာဏာသိမ်းလို့မရဘူးအမေရိကန်စစ်တပ်ကသူ့ပြည်သူတွေကိုဘယ်တော့မှလက်နက်နဲ့အာဏာချင်းလို့မရဘူးဘာဖြစ်လို့လဲသိလားအမေရိကန်လူမျိုးအမေရိကန်နိုင်ငံသားတွေရဲ့လက်ထဲမှာလူတယောက်လက်ထဲမှာတနတ်အနည်းဆုံး၄လက်၃လက်ရှိတယ်။
အမေရိကန်လူမျိုးမှန်အမေရိကန်နိုင်ငံဒါဒိုင်လက်ထဲမှာတနတ်အတူလားအရှေလားအကုန်ရှိတယ်အဲကြောင့်အစိုးရဘာမှလုပ်လို့မရစွန့်ချရလို့မြန်မာနိုင်ငံရဲ့ပြဿနာကဒီတနတ်ကြိုက်တဲ့အဆင်မရှိတဲ့လူတွေကျွန်တော်တို့ပြည်သူတွေကိုစော်ကားနေတာငါတို့ပြည်သူတွေတနတ်မရှိလို့အဲကြောင့်ကျွန်တော် live စပြောတယ်လွန်ခဲ့တဲ့9လ6လကတည်းကနေကျွန်တော်စစ်မှန်တဲ့ Federal ပြည်ထောင်စုပေါ်ပေါက်လာရင်ကျွန်တော် Federal ပြည်ထောင်စုသားတွေလူတိုင်းလူတိုင်း license နဲ့တရားနီလန်းတကြစီကန်တကြတိုင်းသူပြည်သားတိုင်းတနတ်ကြိုက်ခွင့်ရှိကိုရှိရမယ်အဲ့ဒါ Federal အစိုးရကိုကျွန်တော်တို့တောင်းဆိုရမယ်မပေးကြိုက်လို့မရအောင်ကျွန်တော်တို့ကချင်ပြည်နယ်အစိုးရကပေးကိုပေးကြိုက်ရမယ်ကျွန်တော်တို့ကချင်လူမျိုးတွေကိုမပေးကြင်လို့ရတော့ကချင်အစိုးရဘေဘီဘီ KIA ဘေဘီကျွန်တော်လိုပြီးပြန်လုပ်ပြီးပြန်ဖိုင်မယ်တနက်ကြိုက်ခွင့်ပေးကိုပေးရမယ်ကျွန်တော်တို့ကချင်တွေကိုကျွန်တော်တို့ကချင်ပြည်မှာမိတီးနေထိုင်တဲ့ကချင်ကရားကရင်ချင်းမွန်ပမာရခိုင်ရှမ်းကျွန်တော်တို့တနက်ကြိုက်ခွင့်ကချင်အစိုးရပေးကိုပေးရမယ်မပေးလို့မရအောင်ကျွန်တော်တို့ရန်ကုန်မန္တလေးနေပြည်တော်မှာလက်နဲ့မရှိတဲ့ကျွန်တော်ရောက်ခမမျိုးဗမာလူမျိုးတွေကိုဘလို့စော်ကားလေကြီးစံပါစင်တမမရှိတဲ့ကောင်တွေတည်ရင်ထွက်ခဲ့တယ်တည်ရင်ထွက်ခဲ့တယ်မင်းတနတ်တာရှိကြည့်ဗမာလူထုတနတ်တာရှိကြည့်ဒီကောင်တွေဒီလူမျိုးငါတို့ဟာမင်းဘလို့စော်ကားလေမအေရောနမရောကလို့တုတ်ပြီးဆဲတာတကယ်ကိုအမတန်ရိုင်းဆိုင်တဲ့လူမျိုးတွေကြီးစံမင်းဘယ်တော့မှလည်းအာနာလေတင်းလို့ရအောင်မဟုတ်ကျွန်တော်မြန်မာနိုင်ငံပြဿနာကအဲ့ဒီအာဏာရှင်ကိုမျက်နှိုးတဲ့စစ်ရှိတဲ့အတွက်ကျွန်တော်တို့စစ်မှန်တဲ့ဖက်ဒရယ်ပေါ်ပေါက်လာရင်လူတိုင်းတနက်ကြိုက်ကိုကြံရမယ်မကြိုက်လို့မရအောင်အဲ့တော့မှသူပြစ်ကိုပြစ်ပဲကျွန်တော်တို့တနက်ကြိုက်တယ်ဆိုတာဓမြတိုက်ဖို့မဟုတ်ဘူးတနက်ကြိုက်တယ်ဆိုတာသူများကိုစော်ကားဖို့မဟုတ်ဘူးတနက်ကြိုက်တယ်ဆိုတာမကောင်းတာလုပ်ဖို့မဟုတ်ဘူးတနက်ကြိုက်တယ်ဆိုတာမိမိကိုယ်ကိုကာကွယ်ဖို့ဖတ်ပြောမယ်တနက်ကြိုက်တယ်ဆိုတာမိမိကိုယ်ကိုကာကွယ်ဖို့ဘာဖြစ်လို့လူလဲတိလားအာဏာရှင်ဆိုတာအချင်းမရွေးပေါ်ထွက်နေတယ်ဒီမိုကရေစီအာဏာရှင်လည်းရှိတယ်ခရိုနီအာဏာရှင်လည်းရှိတယ်စစ်တပ်အာဏာရှင်လည်းရှိတယ်တနက်ကြိုက်သားမှတနက်ကြိုက်တော့လူတွေကစော်ကားချင်တယ်စော်ကားတောင်းချမ်းချင်တယ်တောင်းချမ်းလို့မရအောင်အဲကြောင့်ကျွန်တော်တို့ကတနက်ကြိုက်ရမယ်ဒါပဲကျွန်တော်မိမိကိုယ်ကိုကာကွယ်ဖို့ရန်သူကကွယ်ဖို့ဆိုတော့ကျွန်တော်တို့ဖက်ဒရယ်အစိုးရပေါ်ပေါက်လာတနက်ကြိုက်ကိုကြိုက်ခိုင်းမှရမယ်အန်ယူဂျီလည်းအခုကနေဒီစကားကိုကြားအောင်နားထောင်တာမကြားချင်ပဲနဲ့နောက်တစ်ချိန်မှာကျွန်တော်တို့ဖက်ဒရယ်ပြည်ထောင်စုပေါ်ပေါက်လာတနက်ကြိုက်လို့မရဘူးတနက်ကိုတရားဝင်စီးနဲ့ကန်းနဲ့နီလန်တကြ license နဲ့ငါတို့တိုင်းသူပြည်သားတွေကိုအန်ယူဂျီလည်းတနက်ကြိုက်ခွင့်ကိုပြန်ပြမမပေးကြဘူးဘာညာညာလို့ကျွန်တော်လော်ပြပြလုပ်မယ်တော့နေတော့ NUG ပဲဖြစ်ဖြစ်ဖက်ဒရယ်အစိုးရပဲဖြစ်ဖြစ်ကျွန်တော်လုံးဝမရဘူးလုံးဝလက်မခံနိုင်ဘူးကျွန်တော်တို့နိုင်ငံမှာနောက်နောက်ပြီးဒုံးမတယောက်နဲ့တယောက်လက်နဲ့နဲ့အနိုင်ကျင့်နဲ့ယဉ်ကျေးမှုကျွန်တော်တို့မြန်မာနိုင်ငံမှာကျွန်တော်တို့ကချင်ကရားကရင်ချင်းမွန်ပမာရခိုင်ရှမ်းကျွန်တော်တို့မောင်နှမရှိရောက်ကြမှာနောက်နောက်လက်နဲ့နဲ့ချင်းချောက်ပြီးလက်နဲ့နဲ့အနိုင်ကျင့်တဲ့ယဉ်ကျေးမှုနောက်နောက်ဘေးတော့မှပြန်မပေါ်ပေါက်လာအောင်အဲ့ဒီလက်နဲ့ကြိုက်တဲ့လူတွေတွန့်နံဖို့အတွက်ငါတို့မောင်နှမတွေလူတိုင်းလက်နဲ့ကြိုက်ကိုကြိုက်ရမယ်ဖက်ဒရယ်ပြည်ထောင်စုပေါ်ပေါက်လာရင်လက်နဲ့လူတိုင်းလက်မှာရှိကိုရှိရမယ်မိန်းမတွေကအစကျွန်တော်တို့ဘစ်တူမိန်းမတွေလည်းကြိုက်ကိုကြိုက်ရမယ်ဆလင်ဘက်ထဲမှာတော့နှကောင်းကျွန်တော်တို့ရဲ့ဘရာထဲမှာတော့နှကောင်းထိကိုထိထားမှာအဲ့ဒါမှကျွန်တော်တို့မိမဖြစ်တယ်ဆိုပြီးမတင်းကျင့်တဲ့နိုင်ငံမိမမီမတင်းကျင့်ချင်တဲ့နိုင်ငံမိမတွေကိုမလေးစားတဲ့နိုင်ငံမိမတွေကိုတန်ဖိုးမထားတဲ့နိုင်ငံမှာမိမတန်ဖိုးကဘာလဲတနတ်ပြောင်းသွားမှာရှိတယ်ဆိုတာဒီလိုမျိုးအစ်စ်မရှိတဲ့လူတွေကြားမှာငါတို့တိုက်တူပြည်သားတွေတနတ်ကြိုက်ကိုကြိုက်ရမှာနောက်တစ်ချိန်မှာမိမတွေကိုတန်ဖိုးထားတတ်လာပြီးမိမတွေကိုလေးစားရမှန်တည်တဲ့နိုင်ငံဖြစ်လာတဲ့နဲ့ဆိုတော့ပြန်လေပြီးမှစီကံတင်းကြံတင်းကြံအခုတော့မရဘူးက
ကျွန်တော်နိုင်ငံကြည့်ပါလားမိမတွေတနတ်မရှိတော့တနတ်ကြဲတဲ့ယောက်ျားတွေကမိမမြင်အပြူလားအူလားနားမလဲသူများသားသမီးလားမတိမတိချင်းလှုပ်ချင်းတလူလှုပ်ယောက်ျားတွေကအဆမိမတွေကိုအနိုင်ကျင့်ကွာအားရှိတယ်ဆိုပြီးပါရိုက်ချင်းရိုက်နားရိုက်ချင်းရိုက်ကန်ချင်းကန်ဆိုတော့ဒီလိုမျိုးသူဦးနဲ့သူဦးစောကားတက်တဲ့နိုင်ငံမှာကြီးနိုင်ငင်းနဲ့အချင်းရှိတဲ့ကျွန်တော်တို့ကမြန်မာနိုင်ငံမှာကျွန်တော်တို့မိမတွေကိုယ်တိုင်တနတ်ကြဲကိုကမ်းမှာကျွန်တော်ယောက်ျားတွေလည်းမိမတွေစော်ကားလာပြစ်တာပြစ်လို့လဲရှုပ်တယ်ဆရာကျွန်တော်တို့စစ်မှန်တဲ့ဖက်ဒရယ်ပေါ်ပေါက်လာတနက်ကြိုင်ကိုကြရမယ်ကဲဟုတ်ပြီအခုအဲ့ဒါတော့ဟုတ်ပြီဆိုတော့ကျွန်တော်တို့လောလောဆယ်ဆယ်တနက်ကိုပတ်ဆက်မလို့ပဲရနေတဲ့နီလန်ကတနည်းပဲရှိတယ်အဲ့ဒါကြန့်ခိုင်ဖွံ့ဖြိုးရေးတို့ဒီဖုဖုပါတီတို့အခုအမျိုးဘာသာတာတနာတို့အမျိုးဘာသာတာတနာကာကွယ်ဆောင်လျှောက်ရေးတို့တတ်မတော်ထောက်ခံသူများတို့အခုပြောသလိုဒဝဲပြည်သူတတ်မတော်သားတို့စစ်တပ်ထောက်ခံသူများဆိုပြီးတင်ဒန်းပေးနေတယ်။တွားယူကြတနတ်ကိုသူတို့ယုံအောင်ဝန်သူတို့အဘခေါ်တင်ခေါ်ကွာတနတ်သာရမယ်ဆိုရင်အဘဘေးခေါ်ပလိုက်။ဘာဖြစ်လို့ဆိုအဲ့ဒီတနတ်ရှိမှမင်းတို့ငါတို့ဘဝကလုံးချုံမှာအခုမြန်မာနိုင်ငံရဲ့အခြေအနေကအဲ့လိုမျိုးတနတ်ကြိုက်ပြီးအနိုင်ကျင့်နေတဲ့လူတွေနဲ့ငါတို့ကတနတ်နဲ့ဖြစ်ရှိမဲ့မရမယ်ဆိုတော့သူတို့ကလူစကားနားမလည်ဘူးသူတို့ကအတန်မီပြီးတည်တတ်မှစကားနားထောင်တယ်ဆိုတော့ငါတို့လည်းအဲ့ဒီအတန်မီပြီးတည်တတ်တဲ့တနတ်ကိုကျွန်တော်တို့ဗမာညီကိုတွေဗမာလူငယ်တွေပြူစောထီးမှတင်းနန်းပေးတော့တက်ပါတနတ်ရအောင်ယူပါဖုတ်ပါတီတင်းနန်းပေးတော့တက်ပါတနတ်ရအောင်ယူပါအမျိုးပါတာတာတနာကာကွယ်ဆောင်ရှောက်ယေရှုပြီးတင်တန်းပေးတွတ်တဲ့ဘာတနရအောင်ယူပါသူတို့ယုံအောင်နေပါတချို့မင်းတို့ရအကူတွေအဲ့ဒီအမျိုးပါတာတနာကာကွယ်ဆောင်ရှောက်ယေမှာတနယူထားတဲ့လူတွေရှိတယ်ဖုတ်ပါတီနဲ့ပေါင်းပြီးတနကြိုက်ထားတဲ့လူတွေရှိတယ်အဲစွန်အားရှင်တွေနဲ့တင်တန်းတွတ်တဲ့တနရအောင်ယူထားပါပြီးပြီဆိုရင်တော့မင်းလက်ထဲရောက်လာတဲ့တနကငါတို့မင်းတနပေါ့မင်းလက်ထဲရောက်လာတဲ့တနကငါတို့ຫນွေဥတော်လာရဲ့တဲ့ပတ်စံမကုန်ပဲရမယ်တနတ်မင်းလက်ထဲရောက်လာတဲ့တနတ်ကငါတို့ຫນွေဥတော်လာရဲ့တဲ့ပတ်စံတပြားမမကုန်ပဲရနိုင်တဲ့တနတ်ဆိုတော့ဂုံချာသူစစ်တားရမရှိတော့လေမရှိတော့ရှိတယ်မြတ်လူကိုဆွဲပြီးတနတ်ပေးပြီးသူမွေးထုတ်ပေးနေတယ်ဆိုတော့အဲလောလောဆယ်ဒါတော့သူတို့ယုံကြည်အောင်ကိုလုပ်ကြပါနော်ဟုတ်ပြီနောက်တစ်ခုကတော့အဲကျွန်တော်မြောက်ပိုင်းကစာတော်ပို့လာနော်မြောက်ပိုင်းကကျွန်တော်တို့ရဲ့ညီကိုတွေစာပို့လာတယ်ဆရာရဲ့နှူးကြောင်းသားတွေကိုတစ်ချက်လောက်ဆုံးရည်ဒီလေးရောက်လာတော့အေးလေးတော်တော်အေးလာတယ်တဲ့ကျွန်တော်တို့ရဲ့ကလေးတွေကျွန်တော်တို့ပြည်သူတပ်မတော်သားတွေမရှက်မချောင်းဆရာရဲ့အောက်ခံဘောပြီးတော့ထုတ်ပြောလာတော့ကျွန်တော်မှရည်လိုက်ရတာဩတနာပါလေသူတို့ခင်ဗျာအောက်ခံဘောပြီးတော့လိုအပ်တယ်ဆိုတော့ဖုန်းဘက်တရီတွေးဖို့ခြားကြပါလို့တယ်ဆိုတော့မြောက်ပိုင်းအဖွဲတွေမြောက်ပိုင်းအဖွဲတွေမြောက်ပိုင်းအဖွဲတွေကျွန်တော်စာပို့လာတယ်အဖွဲအများကြီးနေတဲ့ဟာတွေမဟုတ်ဘူးမရှိဘူးဆိုရင်10ဖွဲလောက်ရှိတယ်မရှိဘူးဆိုရင်10ဖွဲလောက်ရှိတယ်အဲကျွန်တော်အီးမေးလ်ဒီညတစ်ခါပြန်ဆွဲတင်မယ်ကျွန်တော်မြောက်ပိုင်းကျွန်တော်တို့ရဲ့ပြည်သူတမတော်သားတွေတည်တည်ပဲပြောမယ်ကွာ KIA နဲ့ကျွန်တော်တို့ PDF တွေအရန်သူစနဲ့နော် AA လေးပါလာနော်ကျေးဇူးတင်တယ်ဆိုတော့ဟုတ်ပြီကျွန်တော်တို့နိုင်ငံတကာရောက်နေကျွန်တော်တို့ရခိုင်ညီကူတွေလည်းအဲနိုင်ငံတကာရောက်နေတဲ့ကျွန်တော်တို့ရခိုင်ညီကူတွေလည်းကျွန်တော် email ပို့လို့ရတယ်နော်ဆိုတော့ဟုတ်ပြီဆိုတော့ကျွန်တော်တို့ညီကူတွေကျွန်တော် email ပြန်ပို့ပါကျွန်တော်ပြန်ပြီးချိန်ဆက်ပေးမယ်ကုတ်ချာလဲဘစ်ဘန်ကောင်ပေးဖို့မကြောက်နဲ့ KA ရဲ့ငွေချေးဝန်ဆောင်မှုနီလာကအရန်ခိုင်တယ်ကုတ်ချာမင်းလောမပေးဖို့မစည်းစားနဲ့တခုတော့ရှိတယ်အဲကျွန်တော်မေးတဲ့မေးခွန်းကိုရအောင်တော့ဖြေပေးပါအဲကျွန်တော်စိတ်ချတယ်စိတ်ကျေနပ်တယ်အဲအရင်တော့
လူဖူးတဲ့လူတွေဆိုတော့ကျွန်တော်ရှိုးရှိုးရှူရှူနဲ့ကျွန်တော်အဲလူမဲ့ဘာအကောင့်လို့ကျွန်တော်ချပေးမယ်အဲလူတိဆိုတော့ကျွန်တော်စစ်မယ်စစ်မဆိုးနဲ့စစ်မကောင်းနဲ့အဲကျွန်တော်ကအလူခံနေတဲ့ post မဟုတ်တဲ့အတွက်ကြောင့်လူနဲ့ဂယုမဆိုင်ဘူးဆိုတော့လူလူတဲ့အတွက်ကြောင့်ဝန်တာတယ်လူပဲကျွန်တော်ဒါတကယ်ဆိုရင်ကျွန်တော်ဒီငွေချင်းနဲ့ပတ်သက်တိတ်မပြောချင်ဘူးကြောင်အောက်တယ်တိတယ်ပစာအကြောင်းပြောတာအရင်အောက်တယ်ဒါပေမဲ့ကျွန်တော်ကိုယ့်ရဲ့ကလေးတွေကိုယ့်ရဲ့မြေတီကငါတို့ရဲ့ငါတို့ရဲ့အတင်းနှလုံးတွေငါတို့ရဲ့အနာဂတ်တွေအတွက်အောက်ခံပြီးကျွန်တော်စကားပြောနေတာဖြစ်တယ်ဆိုတော့ကျွန်တော်မင်းနဲ့မေကူးကိုဖြေပါဖုန်းနံပါတ်တောင်းရင်ဖုန်းနံပါတ်ပေးပါမြေပြင်ကလူတွေဆက်သွယ်လာလိမ့်မယ်ဆိုတော့เออจโนอีเมลปู่บ่เนาะสรอกจโนနိုင်ငံတကာရောက်နေတဲ့တချို့ချင်းချင်းညီကိုတွေရခိုင်ညီကိုတွေဘာเนาะကျွန်တော်လည်းအများကြီးတော့မလုပ်ပါဘူးများတော့မလုပ်ပါဘူးတကယ်ကိုလိုအပ်နေတဲ့ကျွန်တော်ပါဝင်နေတဲ့လူတွေဘာเนาะအလုပ်လုပ်နေတဲ့လူတွေတချို့အတွက်ပဲကျွန်တော်နည်းနည်းစကားပြောပေးတာဖြစ်တယ်ဆိုတော့ခုပြီကျေးဇူးတင်တယ်ကျေးဇူးတင်တယ်ဆိုတော့เนาะဆိုတော့တချို့ကျွန်တော်တို့ပေးလူကြတဲ့မြောက်ဘက်ဖွဲ့တွေမှာရောက်တယ်နော်ကျွန်တော်နာမည်တော့မပြောတော့ဘူးရောက်တယ်ကျွန်တော် live ကိုလက်နဲ့ကန်အဖွဲ့တည်းကြည့်တယ်အဲ KA လေးကြည့်တာပဲ KDF လေးကြည့်တာပဲကျွန်တော်ဘယ်သူလဲဆိုတာလည်းသူတို့တည်တာပဲဆိုတော့အလူပေးလူကြတဲ့လူတွေရောက်တယ်ဒီနေ့ဒီနေ့ပေးလူတဲ့လူတွေလည်းရောက်တယ်တဲ့ခဏရောက်တယ်တဲ့ဟိုနေ့ပေးလူတဲ့လူလည်းရောက်တာပဲဟိုနေ့တိုင်းပေးလူတဲ့လူလည်းရောက်တယ်တဲ့ကျွန်တော်တော့ဖုန်းဖုန်းရေးတစ်ချက်တော့ပတ်စံဝင်ပြလာကြည့်ပေးပါဦးလို့တော့ကျွန်တော်ကကြည့်ပေးလို့မရဘူး။ဒါကျွန်တော်ဗန်မဟုတ်ဘူး။ကျွန်တော်ကဒီကနေအမုန်းခံပြီး speak out လုပ်ပေးတယ်။ဆိုတော့အဲကြောင့်ကျွန်တော်ပတ်စံပို့ပြီးပြီးရင်ကျွန်တော် receipt ပို့ထားပေး။ကျွန်တော်ကမြေပြင်ကလူတွေပြန်ပြောပြပေးမယ်ဆိုတော့အဲ့ဒါပဲ။ဆိုတော့ကျွန်တော်ဆစ်ပေးလို့မရဘူး။ကျွန်တော်ဗန်မဟုတ်ဘူး။တကယ်ကိုတလားမှာကျွန်တော်ဗန်ပေးမိတာနေရောက်၃ရောက်လောက်တော့မရှိဘူးထင်တယ်။လွန်ခဲ့တဲ့လဆိုတယောက်မှမရှိဘူး။အော်ရှိတယ်။ရှိတယ်တယောက်။ရောက်ပြီနော်။ဆိုတော့ဟုတ်ပြီ။ဆိုတော့လက်ကီကတော့ကျွန်တော်လောဆယ်ကျွန်တော်မှမတ်ချက်ပေးစရာဘာကြောင့်မှမရှိဘူး။နော်။ဆိုတော့ဒါ KNU နဲ့ဆိုင်တာဖြစ်တဲ့အတွက်ကျွန်တော် KNU နဲ့ပတ်သက်ပြီးကျွန်တော်မတ်ချက်ပေးလို့မရဘူး။အဲ့တို့ KNU ကိုမေးမှဖြစ်မယ်ဆိုတော့ကျေးဇူးတင်တဲ့မောင်နှမတွေကိုချစ်တယ်ဂျင်းမစားနဲ့ရမဖြစ်နဲ့အယောင်စီတိုင်းကိုဖျားတခေကောင်းကြီးပေးပါစေကျွန်တော်ခဏနဲ့အီးမေးလ်ထပ်တင်မယ်အီးမေးလ်ပို့ပေးပါအဲ့ကျွန်တော် on စကားမစကျွန်တော် BPLA ဗမာပြည်လူမျိုးရေးတပ်မတော်ကုဆောင်ခကကျွန်တော်အီးမေးလ်တော့ပို့လာတယ်ဒါပေမဲ့အဲ့ကျွန်တော်ကိုသူမင်းဘယ်သူလဲဘယ်မှာနေပြီးမှဘယ်ပုံစံနဲ့လှူရှားလဲဘယ်သူနဲ့ချိဆက်ပြီးလှုပ်လဲဆိုတာကျွန်တော်အရင်ပြောပြပါဆိုပြီးသူ့ကိုကျွန်တော်အီးမေးလ်ပို့ထားတယ်အီးမေးလ်ပြန်ထားတယ်မောင်ဆောင်ခါကို BPLA ဗမာပြည်လူမျိုးရေးတပ်မတော်ဘောနော်သူအီးမေးလ်မပြန်လာသေးဘူးသူအီးမေးလ်မပြန်လာသေးဘူးဆိုတော့ပြီးမှသူ့ဘယ်သူလဲဘယ်မှာနေပြီးလှူရှားလဲဘယ်သူနဲ့ချိဆက်တယ်လဲဆိုတဲ့ဟာကိုကျွန်တော် confirm မလုပ်နိုင်ဘဲနဲ့ကျွန်တော်ရှောက်လုလို့တော့မရဘူးဒါပေမဲ့ကျွန်တော်ထောက်ခံတယ်အမပီလူမျိုးရဲ့တမတော်ဆိုရှစ်ကိုရှစ်တင်တယ်မောင်ဆောင်ခမလို့မဟုတ်ဘူးအဲ့မှာဘသူပဲဘသူပဲဖွဲ့ဖွဲ့ဘသူပဲဥဆောင်ဆောင်ငါတို့ဗမာပြည်လူမျိုးရဲ့တတ်ဆိုတာရှစ်ကိုရှစ်ရမယ်ကျွန်တော်တို့ရဲ့ဗမာပြည်တရပြည်ကျွန်တော်တို့ UG တွေအကုန်လုံးကကျွန်တော်တို့ဗမာပြည်လူမျိုးရဲ့တမတော်ကိုနေချင်းညချင်းဖွဲ့လို့ရတယ်ကျွန်တော်တို့ဗမာလက်နဲ့ကြိုက်ဆိုတာမရှိဘူးဆိုရင်ငါတို့ဗမာလူထုကိုဒီကောင်တွေစော်ကားနေတာဆိုတော့ကျွန်တော်တို့ကဗမာလက်နက်ကိုင်တတ်မတော်ဆိုတာကျွန်တော်တို့ဗမာလူထုရဲ့အသက်အိုးအိမ်စီးစင်ကိုကာကွယ်ဖို့လူတိုင်းကပေါ်ထွက်ရမယ်နော်ဒါရှိကိုရှိရမယ်ဆိုတော့ကျွန်တော် BPLA ကိုပေးလူချင်တယ်ဆိုတော့ဆက်သွယ်လာတယ်ရှိတယ်ဒါပေမဲ့ဒီမောင်ဆောင်ခဗမာပြည်လူမျိုးရဲ့တတ်မတော်နဲ့ကျွန်တော်ကထိထိဝုံဝုံသူနဲ့ကျွန်တော်စကားမပြောရသေးဘူးအီးမေးလ်ပို့တာသူကျွန်တော်အီးမေးလ်ပို့လာတယ်ကျွန်တော်ပြန်တယ်သူပြန်မလာသေးဘူးပြီးမှသူနဲ့ကျွန်တော်အဖွဲ့အစည်းတစ်ခုခုကျွန်တော်တို့နေဦးတော်လာရင်မှပါဝင်လာတဲ့ဥမာ
KNDF BPP, KAA BPP, Chintamado BPP, General Tamhanga BPP, General KNDO BPP, General Tio Yoga, Recommendation, my baby net, General Lugumiao. ကျွန်တော်တို့ဒါလုပ်လို့မရအောင်ဒါကျွန်တော်တို့ဒါလုပ်လို့မရအောင်အားပေးတယ်ဒါမဲ့ကျွန်တော်ဆက်ပြီးမှဆက်တယ်ဦးမယ်ဆိုတဲ့အကြောင်းပြောလိုပါတယ်ယေရှုတင်တဲ့ရောက်စီတဲ့ကိုဖျားသခင်ကောင်းချီးပေးပါစေ